ဒီနေ့တင်ဆက်ပေးမယ့်သတင်းတွေကိုကြီးညာပါတော့မယ်ပထမဆုံးတင်ဆက်ပေးမှာကတော့လာရှိုးကတင်တရစစ်စေးယုံတက်နှင့် NNDAA တို့အကြားတိုက်ပွဲတွင်တိုင်းမှုဟောင်းဘူဂျုတ်စိုးတင်ဤကိုရေးအရာရှိဘူမှုအပါဝင်ဒံယာရစစ်အရာရှိကြီးတချို့ပါသိရှမ်းပြည်နယ်မြောက်ပိုင်းလာရှိုးအရှေ့မြောက်တိုင်းစစ်ဌာနချုပ်ဝင်းတွင်ရှိကုတင်တရစစ်စေးယုံတက်နှင့် NNDAA တို့အကြားတိုက်ပွဲတွင်တိုင်းမှုဟောင်းဘူဂျုတ်စိုးတင်ဤကိုရေးအရာရှိဘူမှုအပါဝင်ဒံယာရစစ်အရာရှိကြီးတချို့ပါသိဆုံးခဲ့ကြောင်းစစ်ဘက်သတင်းရင်းမြစ်ကရန်ကုန်ခေတ်သတင်းဌာနထံသို့ပြောဆိုသည့်ဩဂုတ်လ၁ရက်နေ့တွင်လေရင်ကွင်းကိုသိမ်းပိုက်ထားသော NNDAA အပါဝင်မြောက်ပိုင်းမဟာမိတ်တပ်များကရှေ့သို့ခြိတက်လာစဉ်လာရှိုးကတင်တရစစ်ဆေးရုံတက်နှင့်ထိရွေ့တိုက်ပွဲဖြစ်ပွားကြောင်း NNDAA တပ်များကသူညလိုင်းဝန်းပိတ်ဆို့တိုက်ခိုက်ရာစစ်ဆေးရုံတက်များအကြဆုံးများစွာဖြင့်အရှိမြောက်တိုင်းစစ်ဌာနချုပ်ပင်မယုံချုပ်ဘက်သို့ဆုတ်ခွာသွားကြောင်းအဆိုပါတိုက်ပွဲအတွင်အရှိမြောက်တိုင်းစစ်ဌာနချုပ်တိုင်းမူဟောင်းဘူဂျုတ်စိုးတင်ဤကိုရေးအရာရှိတေဆုံးခဲ့သည့်အပြင်စေယုံတက်ကူတောင်းမှုခံယူနေရသည့်စစ်အရာရှိကြီးတချို့ပါတဘာရဲတေဆုံးခဲ့ကြောင်းသိရှိရသည့်စေယုံဆောင်တက်နှင့်မြောက်ပိုင်းတက်တွေထိတွေ့မှုဖြစ်တော့ဒရုန်းဘုံတွေဒရုန်းနဲ့ချတဲ့ကုတင်တရစေယုံမှာဒံယာရစစ်အရာရှိတွေနဲ့စစ်တီတွေရှိတယ်အခုပြစ်ခတ်မှုတွေနဲ့တိုက်ပွဲဖြစ်ပြီးတော့ရင်ခွဲယုံမှာအလောင်းတွေပုံပုတ်စော်တွေနေနေတယ်မီးပြက်အေးခမ်းမရှိဈေးကူတောက်မှုဆိုင်ရာဈေးဝါတွေလည်းမရှိတော့ဘူးမြေမြုပ်တကြိုပေးမိသူမရှိဘူးဟုစစ်ဘက်သတင်းရင်းမြစ်ကပြောဆိုအခြားသောစစ်ရေးသတင်းရင်းမြစ်တစ်ခုကမူလာရှိုးစစ်ဆေးရုံတိုက်ပွဲတွင်စစ်တပ်ဘက်မှ40ဦးထက်မနည်းသေဆုံးခဲ့ကြောင်းသေဆုံးသူများတွင်စစ်အရာရှိကြီးတချို့ပါဝင်နေကြောင်းပြောဆိုကြသည်လက်ရှိတွင်အရှေ့မြောက်တိုင်းစစ်ဌာနချုပ်ဗဟိုကင်းတဲ့အထိမြောက်ပိုင်းမဟာမိတ်တပ်များကဝင်ရောက်တိုက်ခိုက်နေပြီးများမကြာမီစစ်ကောင်စီတပ်စခန်းနှင့်တိုင်းစစ်ဌာနချုပ်ကိုအပီးသက်သိမ်းပိုက်နိုင်ရန်ရှိနေကြောင်းတော်လန်ရေးသတင်းရင်းမြစ်ထံမှသိရှိရသည့်ပလောကုန်းရွာကစစ်ကောင်စီခန့်အုပ်ချုပ်ရေးမှူးနေအိမ်ကိုမိုင်းဖောက်ခွဲဖြင့်တနင်္လာရီတိုင်းပူလောမြို့နယ်ပူလောကုန်းကျေးရွာကအကြမ်းဖက်စစ်တပ်ခန့်ထားတဲ့အုပ်ချုပ်ရေးမှူးရဲ့နေအိမ်ကိုမိုင်းခွဲဖျက်ဆီးလိုက်တယ်လို့ဒေသခံတွေစီကသိရပါဗါးအဲ့ဒီအုပ်ချုပ်ရေးမှူးဟာစစ်တပ်အမာခံတယောက်ဖြစ်ပြီးဇူလိုင်30ရက်နေ့မှာသူ့ရဲ့နေအိမ်မိုင်းထောင်ဖောက်ခွဲခံခဲ့ရတာဖြစ်တယ်လို့သိရပါပလောကုန်းကျေးရွာမှာ၃နှစ်နီးပါးတက်ဆွဲနေထိုင်နေတဲ့အကြမ်းဖက်စစ်တပ်စခန်းကိုတွားရောက်တိုက်ခိုက်ရင်အုပ်ချုပ်ရေးမှူးဦးကလာနေရဲ့အိမ်ကိုပါမိုင်းနဲ့ဖောက်ခွဲခဲ့တာပါကရင်မျိုးသားကာကွယ်ရေးတပ်ဖွဲ့ KNDO ကဖောက်ခွဲခဲ့တာဖြစ်ပါတယ်လို့ KNDO တော်လှန်ရေးတပ်ဖွဲ့နဲ့နှီးဆက်သူတယောက်ကမောင်းကိုပြောပါအဲ့ဒီအုပ်ချုပ်ရေးမှူးဟာအကြမ်းဖက်စစ်တပ်အလို့ကြနေထိုင်ကတော်လှန်ရေးနဲ့ဆက်ဆက်သူတွေဒေသခံတွေကိုညှဉ်းပန်းနှိပ်စက်ဖမ်းဆီးတာတွေပြည်သူပိုင်ပစ္စည်းမတရားသိမ်းဆီးတာတွေလုဆောင်နေတာကြောင့်သူ့နေအိမ်ကိုအခုလိုမိုင်းခွဲဖျက်ဆီးခဲ့တာလို့အထက်ပါသတင်းရင်းမြစ်ကဆက်ပြောပါတယ်ပလောကုန်းရွာမှာ၃နှစ်ကြာစခန်းထိုင်ချကဒေသခံတွေအပေါ်ဖိနှိပ်နေတဲ့အကြမ်းဖက်စစ်တပ်စခန်းကို KNDO ကတွားရောက်တိုက်ခိုက်ပြီးတဲ့နောက်စစ်သားတွေရောပြူစောထီးတွေပါထွက်ပြေးကုန်တဲ့အတွက်ပြူစောထီးနေအိမ်ရှစ်လုံးကိုချိတ်ပိတ်ကာသူတို့မတရားသိမ်းယူထားတဲ့ပစ္စည်းတွေကိုဒေသခံတွေထံပြန်လည်မျှဝေပေးခဲ့တယ်လို့ဒေသခံတွေစီကသိရပါတယ်ထရန့်သမရပြန်ဖြစ်လာရင်ဆွေးနွေးမှုတွေပြန်ဆဖို့ကင်မန်ဂျုံအန်လိုလားနေတယ်လို့ဆိုဒေါ်နယ်ထရန့်ကအမေရိကန်မှာသမရပြန်ဖြစ်လာခဲ့မယ်ဆိုရင်နျူကလ িয়ার လက်နက်ဖြတ်သိမ်းရေးဆွေးနွေးမှုတွေပြန်ဆဖို့ကင်ငန်ဂျုံအန်းကလိုလားနေတယ်လို့မြောက်ကိုရီးယားပြည်ပြေးတန်ရာရှိတဦးကပြောပါရီအီဂျူဟာကျူးဝါကနေထွက်ပြေးပြီးတောင်ကိုရီးယားဘက်ကိုခိုလုံလာတဲ့မြောက်ကိုရီးယားထိပ်တန်းတန်ရာရှိတဦးဖြစ်ပါတယ်သူ့ရဲ့ဗက်ပြောင်းခိုလုံမှုဟာကိုရီးယားနှစ်နိုင်ငံကြားမှာဟိုးလေးတကြောကြောကိစ္စဖြစ်ခဲ့ပါတယ်သူဟာ2016နောက်ပိုင်းမြောက်ကိုရီးယားကနေတောင်ပိုင်းပြိုင်ဘက်နိုင်ငံစီခိုလုံရောက်ရှိလာတဲ့ရာထူးအမြင့်ဆုံးတန်ရာရှိပြီးခဲ့တဲ့နှစ်ပိုင်းတွေအတွင်းရုရှားနဲ့ဆက်ဆံရေးကိုတိတိတတ်တာမြင့်တင်ခဲ့တဲ့ကင်ဟာထရန့်သာအမေရိကန်ရွေးကောက်ပွဲမှာအနိုင်ရခဲ့မယ်ဆိုရင်တချိန်ကမအောင်မြင်မပြီးပြတ်ခဲ့တဲ့နျူကလ িয়ার လက်နက်ဖြတ်သိမ်းရေးဆွေးနွေးမှုလမ်းကြောင်းစီပြန်သွားဖို့မျှော်လင့်နေတယ်လို့ရီကဆိုပါအဲ့ဒီမန်ချက်ကိုအကောင့်ထဲပို့ဖို့အတွက်ပြုံရမ်းမှရှိတဲ့တန်တမန်အတိုက်ဝန်းဟာအစီမံတွေကိုတောင်ကြိုတင်ရေးဆွဲနေခဲ့ပြီးဖြစ်တယ်လို့လည်းသူကပြောပါ2019ရုံးကအမေရိကန်သမရအဖြစ်ရှိနေခဲ့တဲ့ထရန့်ဟာကင်နဲ့နှစ်ကြိမ်တွေ့ဆုံဆွေးနွေးခဲ့ဘူးပဲ
BNN ကထိပ်တီးတွဲဆောင်ပွဲအပြီးမှာတော့သဘောတူညီမှုအစ်စ်တွေမရခဲ့သလိုဆွေးနွေးပွဲပြည့်ပြည့်သွားခဲ့ပါတယ်။ရီကအဲ့ဒီလိုအမှားယွင်းကြုံခဲ့တဲ့အဓိကအကြောင်းရင်းတစ်ခုအဖြစ်ကင်ဟာနျူကလ িয়ার ရေးရာမူဝါဒတွေမှာအတွေ့အကြုံမရှိအရေးချင်းမပြေဝတဲ့စစ်ပတ်အရာ